Hey မြေဦးမရှိကိုဘသူတွေစပြီးတော့ချက်ခဲလဲသိကြလားယင်မြေဦးမရှိကိုအကောင်လုံးကကြိုက်ကြပေမဲ့ဘယ်ကနေစဖြစ်လာတယ်ဆိုတာကိုတော့သိကြတဲ့လူရှားတယ်နော်တကယ်တော့လေမြေဦးမရှိကိုရှမ်းပြည်တောင်ပိုင်းတောင်ကြီးဘက်ကနေပြီးတော့စတင်ခဲ့တာပါမူလာတော့ကမြေဦးလေးမှထိပ်ပြီးတော့ချက်ကြတာမလို့မြေဦးချက်လို့လည်းခေါ်ကြပါတယ်ရှင်ရှမ်းပြည်ဘက်မှာဆိုရင်လေအရန်အေးတော့ခါကြတော့ဟင်းရည်လေးတွေပူတာကမြန်အေးမတော့အောင်လို့မြေအိုးလေးတွေနဲ့ချိန်ရင်းနဲ့အခုလက်ရှိကျွန်တော်တို့ကြိုက်တဲ့မြေအိုးမရှိဆိုတာလေးဖြစ်လာတာပေါ့နော်ဒီနေ့ကတော့နေနေကအသားမပပေမဲ့အာဟာရလည်းပြည့်ဈေးဖို့လည်းတက်တာတဲ့မြေအိုးမရှိလေးချက်ဖြစ်တာပဲဖြစ်ပါတယ်အသီးအရွက်တွေကတော့မိမိစိတ်ကြိုက်ပါမိမိထည့်ချင်တာလေးထည့်လို့ရပါတယ်ကဲခုဆိုရင်နီနီစတိုင်မြေအိုးမရှိလေးရသွားပြီပဲဖြစ်ပါတယ်နီနီရဲ့ချက်နီလေးတွေကိုကြိုက်နေတဲ့ဆိုရင် follow like comment share လေးလုပ်သွားပေးဖို့လည်းမမေ့ပါနဲ့အောင်နော်ကျေးဇူးပါ